မင်္ဂလာပါခင်ဗျာ MCN သတင်းဌာနကနေပြီးတော့တင်ဆက်ပေးနေတဲ့ဆက်သွယ်မေးမြန်းရန်အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့အခုတင်ဆက်ပေးမယ့်ဆက်သွယ်မေးမြန်းရန်အစီအစဉ်မှာဆိုလို့ရှိရင်တော့ဗောနော်ဒီကနေ့မှပဲနေပြီးတော့မှကျင်ပါခဲ့တဲ့ဗောနော်21ရာစုပင်လုံစရုပ်ထားအကျိန်ညီလာခံမှပြောကြားခဲ့တဲ့ဗောနော်နိုင်ငံကောင်းဆောင်တွေတိုင်းသာကောင်းဆောင်တွေအသီးသီးပြောကြားခဲ့ကြတဲ့မိန့်ခွန်းတွေအပေါ်ထောက်ရှုပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့ငြိမ်းချမ်းရေးခရီးပဲနေရာအထိရောက်ရှိနေပြီလဲဆိုတာတွေကိုခံမှန်းနိုင်ဖို့အတွက်ပေါ့နော်ဒါအပြင်ကျွန်တော်တို့အနာဂတ်မှာဆိုလို့ရှိရင်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုအကောင့်အထည်ပေါ်ဆောင်ရွက်ဖို့နိုင်ငံကောင်းဆောင်တွေကဘယ်လိုမူဝါဒတွေရှိခဲ့လဲဆိုတာတွေကိုပေါ့နော်ကျွန်တော်တို့ကြည်ကြဲပြန့်ပြန့်သိရှိနိုင်ဖို့အတွက်ကျွန်တော်တို့မြန်မာနိုင်ငံရေးနဲ့စီရေးလေ့လာသုံးသပ်သူဆရာဦးတန်းစိုးနိုင်ကိုကျွန်တော်တို့ဆက်သွယ်ပြီးတော့မေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာမင်္ဂလာပါခင်ဗျာဆရာမင်္ဂလာပါဟုတ်ကဲ့ပါဆရာဆိုတော့ဆရာပထမဦးဆုံးအနေနဲ့ကတော့ဆရာယေဘုယျအားဖြင့်ပေါ့နော်ဆရာအကြံပြင်းဒီကနေ့စရုပ်ထအကျိန်ပင်လုံညီလာခံကျင်းပနိုင်ခဲ့တဲ့အပေါ်ပေါ့နော်ဆရာရဲ့ယေဘုယျအမြင်သုံးသပ်ချက်ကိုဆိုရင်ကျွန်တော်တို့ဘယ်လိုမျိုးများအကြံပြင်းသိရှိနိုင်မလဲဗျာဒါလေးကကျွန်တော်စလိုက်ချင်ပါတယ်ဆရာခုဒီညီလာခံအွင့်မင်းငွန်းတွေကိုနားထောင်ကြည့်ရတဲ့အခါမှာတော့ဒီတစ်ခေါက်စရုပ်ထအကျော့ပင်လုံညီလာခံဟာတတိယအကျော့ပင်လုံညီလာခံနဲ့ပုံမှန်အဓိပ္ပာယ်ရှိပြီးတော့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုပြီးဆောင်ရေးအတွက်အခြေခံမူပြီးကျွန်တော်တို့အတော်များများချမှတ်နိုင်ပေအလားအလာရှိတယ်။ Now ဒီ2020ခုနှစ်ရွေးကောက်ပွဲအလွန်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုဘယ်လိုဆက်လက်ပြီးတည်ဆောင်သွားမယ်ဆိုတဲ့အခြေအနေတွေကိုကြားသိရတဲ့အတွက်ကျွန်တော်တို့အတော်လေးဝန်တာအတက်မိပါလေခဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့ပါအဲ့တော့ဆရာကျွန်တော်တို့ပထမအဆုံးအနေနဲ့ကတော့ဆရာအတိုင်ငံပုတ်ကိုပြောကြားခဲ့တဲ့မိန်ငွန်းနေမိန်ငွန်းအပေါ်မှာဆိုရောဆရာကျွန်တော်တို့ဒါသတိထားလိုက်မိတာဆိုလို့ရှိရင်တော့2020ရွေးကောက်ပွဲအလွန်ညဉ့်ဉန်းရေးခရီးအတွက်ကိုပေါ့နော်ဟိုသူ့အနေနဲ့ဒါမူဝါဒတွေချမှတ်ပေးသွားတယ်အဲဆိုတာတွေလည်းကျွန်တော်တို့သိထားရတယ်ပေါ့နော်ဆရာဆိုတော့အဲ့ဟာတွေအပေါ်မှာဆိုရောဆရာဘယ်လိုမျိုးများဆရာအနေနဲ့တွေ့ခဲ့ရတာမျိုးတွေရှိပါမလဲဗျအိုညဉ့်ညဉ့်ရေးညီလာခံအနေနဲ့တတိယအကျော့နဲ့အခုစုဒ္ဓအကျော့ကြားထဲမှာနှစ်နှစ်ကြာလောက်တော်တော်လေးကိုတော်တော်လေးကိုတုံ့ဆိုင်ပြီးတော့ရပ်ဆိုင်ထားတဲ့အနေအထားဒီတစ်ခေါက်ပြန်ပြီးတော့အဲ့ဒီကိစ္စတွေပြန်ပြီးတော့စုစည်းတဲ့အခါမှာနိုင်ငံတော်တိုင်ပင်ခံကအချက်လက်၃ချက်ဖြစ်ထွန်းမှုရှိတာကိုသူကတင်ပြတော့ပါတယ်တစ်ချက်ကတော့ကျွန်တော်တို့ဒီ NCD ရဲ့နိုင်ငံရေးပူပေါင်းနေကိုပြန်လဲပြင်ဆင်ရေးဆွဲနိုင်တဲ့အခွင့်အလမ်းရှိတဲ့အကြောင်း Now တစ်ချက်ကတော့ဒီပဇီအုပ်ဘုချုပ်ပုံအခြေခံမူတွေနဲ့ပတ်သက်ပြီးတော့အရေးကြီးတဲ့အခြေခံမူတချို့ဒီမှာချမှတ်နိုင်မယ်အလားအလာရှိတဲ့အကြောင်းဒါတွေပြောတော့အဲ့တော့နိုင်ငံတော်တိုင်ပင်ခံရဲ့မိန့်ငွန်းကတော့ကျွန်တော်အနေနဲ့ဒါကောင်းမြင်ပါတယ်နောက်ပြီးတော့ငြိမ်းချမ်းရေးအလားအလာနဲ့ပတ်သက်2020အလွန်မှဆက်လက်ပြီးတော့ဒီလုပ်ငန်းစဉ်ကိုတည်ဆောင်သွားမယ်ဆိုတော့ဒီကအတိအကျညွှန်ပြောကြားသွားတယ်ဆိုကျွန်တော်တို့အတော်လေးဝန်တာအားရမိတယ်အဲ့တော့ဆရာကျွန်တော်တို့ပထမအဆုံးအနေနဲ့ကတော့ဆရာအတိုင်ပင်ခံပုတ်ကိုပြောကြားခဲ့တဲ့မိန်ငွန်းနေမိန်ငွန်းအပေါ်မှာဆိုရောဆရာကျွန်တော်တို့ဒါသတိထားလိုက်မိတာဆိုလို့ရှိရင်တော့2020ရွေးကောက်ပွဲအလွန်ညဉ့်ဉန်းရေးခရီးအတွက်ကိုပေါ့နော်ဟိုသူ့အနေနဲ့ဒါမူဝါဒတွေချမှတ်ပေးသွားတယ်အဲဆိုတာတွေလည်းကျွန်တော်တို့သိထားရတယ်ပေါ့နော်ဆရာဆိုတော့အဲ့ဟာတွေအပေါ်မှာဆိုရင်ရောဆရာဘယ်လိုမျိုးများဆရာအနေနဲ့တွေ့ခဲ့ရတာမျိုးတွေရှိပါမလဲဗျဟိုညဉ့်ဉန်းရေးညီလာခံအနေနဲ့တတိယအကျော့နဲ့အခုစုဒ္ဓအကျော့ကြားထဲမှာနှစ်နှစ်ကြာလောက်တော်တော်လေးကိုတော်တော်လေးကိုတုံ့ဆိုင်ပြီးတော့ရပ်ဆိုင်ထားတဲ့အနေအထားဒီတစ်ခေါက်ပြန်ပြီးတော့အဲ့ဒီကိစ္စတွေပြန်ပြီးတော့စုစည်းတဲ့အခါမှာနိုင်ငံတော်တိုင်ပင်ခံကအချက်လက်၃ချက်ဖြစ်ထွန်းမှုရှိတာကိုသူကတင်ပြတော့ပါတယ်။တစ်ချက်ကတော့ကျွန်တော်တို့ဒီ NCD ရဲ့နိုင်ငံရေးပူပေါင်းနေကိုပြန်လဲပြင်ဆင်ရေးဆွဲနိုင်တဲ့အခွင့်အလမ်းရှိတဲ့အကြောင်း။နောက်တစ်ချက်ကတော့ဒီဝစီအုပ်ဘုချုပ်ပုံအခြေခံမူတွေနဲ့ပတ်သက်ပြီးတော့အရေးကြီးတဲ့အခြေခံမူတချို့ဒီမှာချမှတ်နိုင်မယ်အလားအလာရှိတဲ့အကြောင်းဒါတွေပြောတော့အဲ့တော့နိုင်ငံတော်တိုင်ပင်ခံရဲ့မိန့်ငွန်းကတော့ကျွန်တော်အနေနဲ့ဒါကောင်းမြင်ပါတယ်နောက်ပြီးတော့ညဉ့်ဉန်းရေးအလားအလာနဲ့ပတ်သက်ပြီးဒီ2020အလွန်မှ
ဆက်လက်ပြီးတော့ဒီလုပ်ငန်းစဉ်ကိုတည်ဆောင်သွားမယ်ဆိုတော့ဒီကအတိအကျကြီးညွှန်ပြောကြားသွားတယ်ဆိုတော့ကျွန်တော်တို့အတော်လေးဝန်တာအားရမိပါဘူး။ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့ပါဗျာ။အဲ့တော့ဆရာဟိုနှစ်ထောင်နှစ်ဆယ်အလွန်မှာဒီနေ့လုပ်ငန်းစဉ်ကိုအဆင့်သုံးဆင့်နဲ့အကောင့်တွေပေါ်ဆောင်ရွက်သွားဖို့ဆိုတဲ့ဟာမျိုးကိုဆိုရောဆရာကျွန်တော်တို့ပြည်သူတွေအနေနဲ့
ကောင်းမြင်တဲ့သဘောလေးပေါ်ပြပါတယ်အချိန်ထဲမှာလာမယ့်ကျွန်တော်တို့2020ယူကောက်ဝင်းတဲ့ပတ်သက်လို့လေသူ့အနေနဲ့ဟိုအပီတိုက်တွန်းသွားမယ်
ဆိုတော့အကြောင်းပြောတယ်တကယ်ကျွန်တော်ဝန်တာဒီတော့တဲမှာကာကွယ်ရေးဦးစီးချုပ်ကိုကျွန်တော်တို့နိုင်ငံရေးပါတီ၃၄ပါတီကနေပြီးတော့ရွေးကောက်ပွဲကော်မရှင်ကျွန်တော်တို့ပြောင်းလဲပြီးတော့နောက်ပြီးတော့တရားမျှတတဲ့ရွေးကောက်ပွဲဖြစ်အောင်အခုဒီပြည်ကိုကိုကြီးတောက်ခံတဲ့ကိစ္စတွေကိုကာကွယ်ရေးဦးစီးချုပ်ကဒီမှာတခွန်းတစ်ပါးလားမှာထုတ်ပေါ်ပြီးတော့ဒီသဘောထားပေါ်ပြသွားတာမရှိဘူးဒါဟာလေ
ချက်လက်တစ်ခုဖြစ်ကျွန်တော်တို့သိရပါတယ်ခင်ဗျာ။โอเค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 ဆရာ။ဟုတ်ပါပြီ။ဆိုတော့လေဆရာအဲသူ့အနေနဲ့ပြောကြားသွားတဲ့အခါမှာပေါ့เนาะ။ဆရာဒီညီငယ်လုပ်ငန်းစဉ်မှာအောင်မြင်ရတဲ့အကြောင်းအရင်းတွေထဲမှာဆိုလို့ရှိရင်ဒါဒီအနေနဲ့ကတော့ယူသားမှုမရှိတာပေါ့เนาะ။နှစ်အနေနဲ့ကတော့တခြားလုပ်ငန်းစဉ်တွေနဲ့တွဲဖက်ပြီးတော့ဆောင်ရွက်နေတာမျိုးတွေပေါ့เนาะ။ဆိုတော
ှိတယ်ပေါ့နော်ကကွယ်ဦးစီးချုပ်ကကြတော့လေအဲဒီလိုမျိုးတွဲဖက်ပြီးတော့ဆောင်ရွက်နေတဲ့အတွက်အဲလိုရာမရောက်ဖဲနဲ့ဖြစ်နေတာဆိုတော့သဘောထားမျိုးပြောကြားသွားတာမျိုးအဓိကတွေးလိုက်ရတာမျိုးရှိတော့အဲ့ဒီကွာဟချက်တွေအပေါ်မှာဆိုရင်ရောဆရာဘယ်လိုမျိုးမှတ်ချက်ပြုလို့ပါလဲဆရာโอเคကျွန်တော်အဲ့ဒီ၃ချက်နဲ့ပတ်သက်လို့လည်းပြောချင်ပါတယ်ဟုတ်ကကွယ်ဦးစီးချုပ်ကတော့သူထုံးစံတိုင်းပေါ့ဗျာကျွန်တော်တို့တမိုင်းနဲ့ကြည့်ပြီးတော့ပြဿနာတွေကိုရှင်းပြတာပေါ့ဗမာပြည်မှာအုပ်ချုပ်ရေးပုံစံအုပ်ချုပ်ရေးစနစ်အမျိုးမျိုးရှိခဲ့တဲ့အကြောင်းเนาะနောက်ပြီးတော့ကျွန်တော်တို့ပြည်တွင်းစစ်ကလည်းအနှစ်80လောက်เนาะကြာခဲ့ပြီဖြစ်တဲ့အကြောင်းအဲ့လိုဖြစ်ရတဲ့အခါမှာသူပြောတဲ့ပထမချက်ကတော့သူပြောတဲ့ပထမချက်ကတော့ဒီလက်နက်ကိုင်ဖွဲ့စည်းတွေရဲ့မျိုးသားမှုကိုသူကပြောတယ်အဲ့တော့လက်နက်ကိုင်ဖွဲ့စည်းတွေရဲ့မျိုးသားမှုနဲ့ပတ်သက်ပြီးသူကဥပမာပေးသွားတာတော့1955ခုနှစ်ကဘာကပအချမှတ်ခဲ့တဲ့ကျွန်တော်တို့ငြိမ်းချမ်းရေးနဲ့ညီညွတ်ရေးလမ်းစဉ်ဆိုတာဟာနိပရိယဖြစ်တယ်အတုရောင်ဖြစ်တယ်မယူသားမှုဖြစ်တယ်လို့သူကဆွဆဲတော့အဲ့တော့ကျွန်တော်တို့သိမိတော့ကဒီကိစ္စတွေကိုဒီတက်ချုပ်အနေနဲ့ပြောတဲ့နေရာမှာသူ့အနေနဲ့သူကိုယ်တိုင်သိမိတဲ့ကာလလည်းမဟုတ်ပါဘူးနောက်တစ်ခုကသူပြောတဲ့သဘောထားတွေကအဓိကအဖြစ်ကျွန်တော်တို့ဒီကာဝေးတက်ကူစစ်အကယ်ဒမီကျောင်းကပြောတဲ့သဘောထားတွေကိုတောက်ယူပြောပြောသွားတဲ့အတွက်တကယ့်အချိန်မှန်နေပွဲလွှဲနေတာကျွန်တော်တွေ့ရပါတယ်တကယ်ကတော့အဲ့ဒီအချိန်ကဘဂပကတကယ်ကိုတိုင်းပြည်ညဉ့်ညမ်းရင်းနဲ့ညီညွတ်ရေးအတွက်စုပ်ပြုချက်တွေအချိန်ကြီးလုပ်ခဲ့တာဒီလိုလုပ်ဖို့အတွက်အစိုးရအကင်းတန်းတို့ရဲ့ဗီဇာကြည့်တယ်နောက်တစ်ခုကကျွန်တော်တို့အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ဝေရချုပ်ကိုကျွန်တော်တို့ညဉ့်ညမ်းရေးတမန်တော်ဖြစ်လွတ်ပြီးတော့ဆွေးနွေးစီခဲ့တာရှိဒါပေမဲ့အဲ့ဒီဆွေးနွေးမှုတွေကိုအစိုးရဘက်ကတရားဝင်လက်ခံဆွေးနွေးတာမျိုးရှိပါတယ်အဲ့လိုမရှိရတဲ့အကြောင်းကလည်းအဲ့ဒီအချိန်ကတမရောခေါင်းဆောင်တွေကဘာကပါရင်အတော်ရုပ်လျော့နေတဲ့အချိန်ကြီးအောက်မှာဒါနိပရိယစင်တာဖြစ်တဲ့အတွက်ကျုပ်တို့ကတော့သဘောမတူဘူးပြောလို့တော့ဒီကိစ္စတွေဖြစ်လာအဲ့ဒီနောက်မှာတခါကျွန်တော်တို့ဇာယိဆရာမောင်စုဇန်းနော်မောင်စုဇန်းကိုလှုပ်ပြီးတော့ကျွန်တော်တို့ညီညာရေးဆွေးနွေးပွဲအဆိုပြုခဲ့ပါအဲ့ဒါလေတရားဝင်ဆွေးနွေးပွဲမရခဲ့ပါဒါပေမဲ့အဲ့ဒီလိုဖာစာပလအစိုးရကညီညာရေးလုပ်ငန်းစဉ်တွေအတွက်တော်လေးတက်တက်ကြွကြွလှုပ်ဆောင်နေလာတဲ့အချိန်မှာကျွန်တော်တို့ပြရတဲ့သမိုင်းချက်လေရတမတော်ကနော်ဒီလိုအနေထားတွေသူတို့လက်မခံနိုင်အဲ့နောက်တစ်ခုကတိုက်ပြည်ရဲ့အခြေအနေကလည်းအတော်လေးဆိုးဝါးနေ။အဲ့ဒါကြောင့်ကျွန်တော်တို့အာဏာပြတ်ပြောင်းပြီးဘူးတောင်းဆိုတဲ့အတွက်ကျွန်တော်တို့အဲ့ဒီကာလကအင်းဆောင်ဆိုးဝါးဆိုတာပေါ်လာ။အင်းဆောင်ဆိုးဝါးပေါ်လာတာနဲ့တပြိုင်နက်ကျွန်တော်တို့တစ်ဖက်ကတပ်မတော်ဆက်စင်ရေးတွေလုပ်တယ်လို့တစ်ဖက်ကငင်းငင်းရေးလှူရှားမှုအကုန်လုံးပြုတ်သိမ်းပါ။ဇာယိသခင်ကိုရောမိုင်းဥဆောင်တဲ့ဒီငင်းငင်းရေးလှူရှားမှုဖွယ်လေအဲ့ဒီအချိန်ကစပြီးလုတ်တိုင်ကိုမရခဲ့ဘူး။အဲ့တော့အဲ့ဒီချက်လက်ကြီးရပြောရလို့ရှိရင်ဒီဘိုးယုံကြီးမင်းအောင်လည်းကိုကပြောဆိုတဲ့သမိုင်းချက်လက်ကြီးကလက်တွေ့ဖြစ်ရနေပွားနေတာကိုကျွန်တော်တွေ့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့ပါဆရာအဲ့တော့ဆရာအဲဆိုကြပါစို့ဟိုဒါကတော့ကျွန်တော်တို့ရှေ့ပိုင်းကဒါတိုင်းသားတွေအနေနဲ့
ဒါဟိုဒီဟိုယောသားမှုရှိဖို့ဆိုတဲ့အာမျိုးကိုပေါ့နော်အဲ့ဒါမျိုးကိုပြောကြခဲ့တာ ਨੇ ပတ်သက်ပြီးတော့ပြောကြခဲ့တာလို့ကျွန်တော်မှတ်ယူပါတယ်ဆရာအဲ့တော့ဆရာဟိုတခြားလုပ်ငန်းစဉ်တွေနဲ့တွဲဖက်ပြီးတော့ဆောင်ရွက်နေတာမျိုးဆိုတဲ့ဟာကရောဆရာအဲ့အဲ့ဒီဟာပေါ်မှာရောဆရာဘယ်လိုမျိုးသဘောထားရှိပါမလဲဆရာတခြားလုပ်ငန်းစဉ်ကကိစ္စကတခုကကိုယ်ပိုင်လည်းပြောကြစရန်ဆိုလို့ရှိရင်တခြားလုပ်ငန်းစဉ်ဆိုတော့ဖွဲ့စည်းအုပ်ချုပ်ကိုခြေခံမှုတွေပြောင်းလဲရေးနဲ့ပတ်သက်တဲ့ကိစ္စမှာဟိုတတ်ချုပ်ကြီးကသိပြီးတော့ခြေလှယ်ပုံမရပါဘူးအဲ့ဒီငြင်းငြင်းလုပ်ငန်းစဉ်နဲ့ဖွဲ့စည်းအုပ်ချုပ်ကိုခြေခံမှုတွေပြုရင်ပြောင်းလဲရေးကိုတွဲဆက်ပြီးလုပ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုသိပြီး
ရဲ့ ဆိုတဲ့ နေရာမှာ 2008 ဖွဲ့စည်းပုံမှာ ဖက်ဒရယ် အခြေခံမူတွေ ပါဝင်တဲ့ ဖွဲ့စည်းပုံ ဖြစ်တယ် နောက်ပြီးတော့ ဒီမှာ ဒုတိုင်းနာတွေကနေ လူနည်းစု ခွင့်ရေးတို့ တိုင်းနာခွင့်ရေးတို့ စကားတွေ တော်များများပြောတယ် ဒါပေမဲ့ 2008 ဖွဲ့စည်းပုံကို ပြန်ကြည့်လို့ရှိရင် နိုင်ငံတကာ လူခွင့်ရေးစံနှုန်းနဲ့ ကိုက်ညီတဲ့ ကျွန်တော်တို့ စံနေတောင်ထည့်သွင်းပေါ်ပြထားတယ်ဆိုပါတယ်အဲ့တော့ဆိုလိုတဲ့သူဆိုလိုချင်တဲ့အကြောင်းချက်ကတော့ကျွန်တော်တို့ 2008 ဖွဲ့စည်းပုံကို ကာကွယ်ပြောဆိုသွားတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကလက်တွေ့ဖြစ်ပျက်နေတဲ့အခြေအနေနဲ့ပြောလို့ရှိရင်ဒီဖွဲ့စည်းအုပ်ချုပ်ပုံဟာเนาะကျွန်တော်တို့အခွင့်အရေးမျိုးမျိုးကိုနိုင်ငံတကာစံနဲ့ညှိအောင်ကျွန်တော်တို့ပြဋ္ဌာန်းပေးထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ ချင်းပြည်နယ်မှာကျွန်တော်တို့ရှိနေတဲ့ကျွန်တော်စစ်ဘေးဒုက္ခတွေစခန်းတွေအဲ့ဒီစခန်းတွေကနေပြီးတော့နိုင်ငံတကာကိုတင်ပြတဲ့လူခွင့်ရေးချိုးဖောက်တဲ့အပြစ်မျိုးမျိုးအဲ့ဒါတွေနဲ့ပတ်သက်တဲ့အစီရင်ခံစာတွေလည်းကျွန်တော်တို့လည်းကြားနေရတယ်။နောက်တစ်ချိန်ထဲမှာအခုရခိုင်မှာဆိုလို့ရှင်လဲအဲဒီခုဈေးလုံချမ်းမှုတွေဖြစ်ပြီးတဲ့နောက်ပိုင်းမှာဒုက္ခတွေနှစ်သိန်းနီးပါးဖြစ်တယ်။အဲ
ဒီကနေ့ကျွန်တော်တို့ရွေးချယ်ခံရတဲ့ကိစ္စကလူဝင်ညာ9000ကျော်ကျွန်တော်ထွက်ပြီးတဲ့ကိစ္စအဲ့ဒီထွက်ပြီးတဲ့ကိစ္စမှာဒီတမ်ရော်ကလိုအပ်တာတဲ့စစ်အင်အားသုံးပုံမှုသုံးဆွဲတယ်ဆိုပြီးတော့ကျွန်တော်တို့ ICC ကိုကျွန်တော်တို့ဖြည့်ရှင်းရတာတွေเนาะဟုတ်နောက်ပြီးတော့ပြီးခဲ့တဲ့ကာလတစ်ခုကပဲဒေါ်ဆန်းစုကြည်ကိုယ်တိုင်တွားရောက်ပြီးတော့ ICJ နဲ့ပတ်သက်ပြီးတော့သူ့ရှင်းလင်းရတဲ့အနေအထားတွေရှိတယ်အဲ့တော့တချုပ်ကြီးကဒီ 2000 ဖွဲ့စည်းအုပ်ချုပ်ကုန်ခြေခံဥပဒေဟာเนาะကျွန်တော်တို့နိုင်ငံတကာလူ့ခွင့်ရေးစံနှုန်းနေနဲ့ကန့်ညီတယ်ဆိုလို့ရှင်ဒီပြဿနာတွေဘာဖြစ်လို့မမပြီးမှာပေါ်ပေါက်နေရတာလဲဒီပြဿနာတွေကိုဖန်တီးတဲ့အင်အားစုကဘယ်သူလဲဆိုတာတော့ကျန်စဉ်းစားလို့ပေါ့ပါတယ်ဒါပေမဲ့ဒါတွေကကျွန်တော်တို့ကဒီတပ်မတော်ကိုဆွဆွဲပစ်တင်နေတာမဟုတ်ပါဘူး 2000ဖွဲ့စည်းပုံအုပ်ချုပ်ကုန်ခြေခံဥပဒေဟာစင်လုံးကျော်ကောင်းတယ်လို့ဆိုတဲ့တချို့ကြီးရဲ့သဘောထားကိုကျွန်တော်တို့ကသဘောမကျနိုင်တဲ့အတွက်ပြောတာဒါကြောင့်ကျွန်တော်တို့ငင်းငင်းလိုချင်တယ်ဆိုလို့ရှင်ငင်းငင်းရဲ့အဓိကတောင်းဆိုမှုကပါလေအဓိကတောင်းဆိုမှုကဒန်းလူရေးကိုယ်ကျမကိုဖန်တီးခွင့်ရရေးအဲ့ဒါအတွက်ကျွန်တော်တို့ကဟိုပြောဆိုနေရတဲ့ကိစ္စပဲအဲ့ဒီကိစ္စတွေနဲ့ပတ်သက်တဲ
ဒီကိစ္စတွေနဲ့ပတ်သက်လို့ဒီတချို့ကြီးရဲ့တင်ပြချက်ဟာကျွန်တော်တို့ကိုယ်ပြတာတွေနော်အခုရေပေါ်တဲ့နေရာမှာလဲလက်တွေ့နော်ဖော်ပြထားတဲ့နော်အခုရေတွေနဲ့ပတ်သက်ပြီးတော့ဟိုတိုင်းရင်းသားဒေသတွေမှာဆုံးရှုံးနေဒါကြောင့်အခုတမ်းမတော်အုပ်စုကာလတခြားအခုတမ်းမတော်ကတခြားလုံးပြောလာတဲ့ကိစ္စရှိပါတယ်ဒီရက်စစ်ကိုတမ်းမတော်ဖန်တီးတမ်းမဟုတ်မှတ်နေခင်ဗျအဲ့ဒါမှန်မှန်တို့တော်ညာလ
ကျွန်တော်တို့2000ချီကဥပဒေကာကွယ်ရေးတောင်းပန်ကနေပြီးတော့ကျွန်တော်တို့ဟိုတင်းညွတ်ပြီးပြောဆိုနေတာဖြစ်ဖြစ်တယ်ကျွန်တော်စိန်ကောင်းဖြစ်ရအောင်ဟုတ်ကဲ့မှန်ကတော့ကျွန်တော်တို့ဒီဒီ20ရာစုပင်လို့ကျွန်တော်တို့လုပ်ငန်းစဉ်ဆိုတာလေတကယ်ကြတော့ဖွဲ့စည်းအုပ်ချုပ်ကိုအချိန်ကဥပဒေပြုပြင်ပြောင်းလဲရေးအတွက်လမ်းကြောင်းတွေတွေတရားမှာတကူကကျွန်တော်လွတ်တော်လမ်းကြောင်းကကျွန်တော်ကြိုး
ပြောင်းလဲနိုင်မှုအတွက်ကျိုးပန်းနေရတာဖြစ်ပါတယ်အဲ့ဒီကိစ္စတစ်ခုမဆက်ဆက်ဖြစ်နေဗမာပြည်အဒုတ်ရှိတည်ဆောက်မှုဆိုတာမဖြစ်နိုင်ပါဘူးဒါကြောင့်မို့အဲ့ဒီကိစ္စတွေကမဟုတ်ချဘူးဆက်ဆက်ဖြစ်ရှင်းရမယ့်ကိစ္စတွေဖြစ်တယ်လို့ကျွန်တော်တို့မြင်ပါတယ်ခင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာဟိုကျွန်တော်တို့ဒီတိုင်းနာကောင်းဆောင်ဒီကုစားပေါ့နော
ကျွန်တော်တို့ဟိုဟိုဒီ USA ပြောကြားချက်တွေထဲမှာဆိုရင်ဆရာကိုဆရာတို့အနေနဲ့သတိထားမိတယ်ဒီတိုင်းသားတွေကိုကိုစားပြုတယ်တဘောတရားမျိုးဆိုရင်ဆရာတို့ဘယ်လိုတွေများတွေ့ရတာမျိုးရှိပါမလဲဆရာဘာတဘောတရားလဲဆရာအဲအဲသူဟိုပါပေါ့နော်သူတို့တိုင်းသားသူတို့ရဲ့ပြောကြားသူ့ရဲ့ပြောကြားချက်တွေအပေါ်မှာသူတို့လူလာတယ်ဒီ ဖက်ဒရယ်ပြည်တော်စုနဲ့ပတ်သက်တဲ့အခါမှာတော့ကျွန်တော်တို့ဟိုတကူကဒန်တူကြီးเนาะနောက်တကူကကိုကျွန်မကိုခဏိကွင်ညာကြီးအဲ့တော့ကိုကျွန်မကိုခဏိကွင်ညာကြီးအတွက်ဆိုလို့ရှိရင်ကိုကဒီညီလာခံမှာကျွန်တော်တို့ဟိုခုနလိုကျွန်တော်တို့ဒီနေရီရဲ့ဝတ်ကြည့်ပုံအခြေခံဥပဒေရေးဆွဲဖို့ဒီတင်ပြခဲ့တာရှိတယ်အဲ့ဒီတင်ပြချက်တွေကအဆုံးသတ်တော့မအောင်မြင်ခဲ့ဘူးပေါ့ဒါပေမဲ့ဒီမှ
ဒီလကံကိုတို့အနေနဲ့ညာရင်ညှော်လင်းတယ်ညှော်လင်းခဲ့ပြီးတကယ်ကျွန်တော်တို့အရေးကြီးတဲ့ဆုံးဖြတ်ချက်တွေကျွန်တော်မချမှတ်နိုင်ဘူး။နောက်ပြီးတော့အဲ့ဒီအချိန်မှာကျွန်တော်တို့ပြတ်တောက်တာတွေပါတယ်ရဆိုင်တာတွေရှိလာတယ်ဒါပေမဲ့တကယ်တမ်းကြတဲ့အခါကျတော့အခုနောက်ဆုံး
သရုတ်သအကျော်မှာတော့သူတို့လိုချင်တဲ့သူတို့ဖြစ်စေချင်တဲ့တော့ကျွန်တော်ဆုံးဖြတ်ချက်ဒီပါဝင်လာတဲ့တွေ့ရတွေ့သူတို့အနေနဲ့ဝန်တာတဲ့အကျောင်းတော့သူကဆိုပြတော့တာဖြစ်ပါတယ်။အဲ့ဒါလေးသူကအပြင်ပြောလို့ရှိရင်တော့ကျွန်တော်တို့ဒီညဉ့်ညာရေးပြဿနာတွေအတော်လေးကအကျိုးရှိတဲ့ကိစ္စ။ဘာကြောင့်လဲဆိုတော့သူတို့ကတိုင်းသားနိုင်ငံရေးပါတီတွေပူဇော်ပြုထားတဲ့အင်အားစုဖြစ်နေလို့အဲ့တော့တိုင်းသားနိုင်ငံရေးပါတီတွေကိုစားပြုထားတဲ့အခွင့်အရေးကလည်းခုတစ်ခေါက်ညီလာခံနဲ့ပတ်သက်လို့ပြောလင်းချက်ကြီးစွာထားတဲ့အကြောင်းနော်အဲ့ဒီကနေပြီးတော့အကျိုးရှိတဲ့အနေထားတွေပေါ်ထွက်လာလိမ့်မယ်လို့ဒီညုံမနဲ့ကြောင်းသူပြောသွားတာကောင်းပါတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ပါဆရာအဲ့တော့ဆရာအဓိကအားဖြင့်ပေါ့နော်ဟိုကျွန်တော်တို့ပြန်ပြီးတော့ဟိုပြောရမယ်ဆိုတော့ဒီ2020နောက်ပိုင်းညဉ့်ညဉ့်လုပ်ငန်းစဉ်အနေနဲ့ဆိုလို့ရှိရင်ပေါ့နော်အခုဒါပြည်တော်စုသဘောတူစာချုပ်ထဲမှာမထည့်သွင်းလိုက်နိုင်တဲ့ပြည်နယ်တွေအတွက်အခြေခံဥပဒေရေးဆွဲရေးဆိုတဲ့ဟာကိုဆက်လက်ဆွေးနွေးဖို့နဲ့မြောက်ပိုင်းအဖွဲ့တွေဒီညဉ့်ညဉ့်လုပ်ငန်းစဉ်ထဲမှာပါဝင်လာနိုင်ဖို့ဆိုတဲ့အချက်တွေကဒါဆက်လက်ပြီးတော့ဆောင်ရွက်ရမယ့်အချက်တွေအဖြစ်အဓိကဆောင်ရွက်မယ့်အချက်တွေအဖြစ်ကျွန်တော်တို့မှတ်ယူထားပါတယ်ဆရာဆိုတော့ဆရာဒီပြည်နယ်တွေအတွက်အခြေခံဥပဒေရေးဆွဲရေးအတွက်ဆိုတဲ့ဟာမျိုးတွေမှာဆိုရင်ရောဆရာ2020အလွန်နောက်ပိုင်းမှာပေါ်ပေါက်လာမယ့်အစိုးရအနေနဲ့ဆိုရင်ဘာတွေကိုတတိထားပြီးတော့ဘာတွေကိုအဓိကမဖြစ်မနေပါဝင်အောင်ဆောင်ရွက်ဖို့တွေများဆရာတို့အနေနဲ့ကြိုတင်ပြီးတော့တိုက်တွန်းထားလိုတာမျိုးတွေရှိပါမလဲဆရာအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ကဒီကိုကြမှာကိုဖာနီနိုင်ငံကိုအာမခံရပြေးဖို့အတွက်ကတော့ကျွန်တော်တို့ဒီပြည်နယ်တွေမှာလည်းကျွန်တော်တို့ပဲဒီပုံချေကဥတွေတွေရှိပါရှိတယ်မှာရှိတယ်မှာဒါပေမဲ့အဲ့ဒီຢာတွေကျွန်တော်တို့ပြဋ္ဌာန်းတဲ့နေရာမှာကျွန်တော်တို့ကြည့်ရမယ်ကျွန်တော်တို့သိထားမယ်တိတ်ဆောင်းမှုတူတော့2007ဖွဲ့စည်းပုံနဲ့လုံးဝကျွန်တော်တို့ကင်းကွာပြီးတော့တီးကြတော့ဒီနယ်အကျိုးစီးပွားတွေပေါ်မှာရက်ခံနယ်ဖွဲ့စည်းအုပ်ချုပ်ပုံမျိုးမဖြစ်ဖို့လဲလိုပါတယ်။တစ်ချိန်တည်းမှာဒီဒီနယ်တွေရဲ့လုပ်ပိုင်ခွင့်နဲ့ပတ်သက်လို့ဒီဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမှာကန့်သတ်ထားတဲ့ကိစ္စတွေကိုလည်းဖြေလျော့ပြီးလိုပါတယ်။အဲ့တော့ဆိုလိုတာကဒီဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတစ်ခုလုံး2007တစ်ခုလုံးမှာပြောင်းလဲတင်တာတွေပြောင်းလဲတာ ਨੇ တစ်ချိန်တည်းမှာကျွန်တော်တို့ဒီနယ်တွေရဲ့အကျိုးစီးပွားကိုကျွန်တော်တို့အာမခံနဲ့ဒီဖွဲ့စည်းပုံကြီးရေးဆွဲရမှာလေဒီ2008ဖွဲ့စည်းပုံနဲ့ပဋိပက္ခဖြစ်နေလို့တော့အဆင်ပြေမှာမဟုတ်ပါဘူးအဲတော့အဲ့ဒီအဆုံးတစ်ဖက်ကိုရှောင်ပြီးတော့ကျွန်တော်လို့အောင်ဒါပေမဲ့ဘာပဲဖြစ်ဖြစ်ကျွန်တော်တို့အာဏာဖွဲ့ဝင်မှုတရားစတာဖွဲ့ဝင်မှုအခွန်ဘာနာဖွဲ့ဝင်မှုစတဲ့ဒီဖွဲ့ဝင်မှု၃ရပ်ကိုကျွန်တော်တို့ပြည်တော်စုနဲ့ကျွန်တော်တို့ပြည်နယ်နဲ့ရားထဲမှာကျွန်တော်တို့တင့်တင့်လျောက်ပတ်တယ်အချိုးအစားတစ်ခုနဲ့ကျွန်တော်တို့စဉ်းစားပြရအောင်အဲ့ဒီမှာလဲကျွန်တော်မြင်တာကအဲ့ဒီခွဲဝေမှုဟာဒီပြည်တော်စုပေါင်းတဲ့ကြော်လွန်ပြီးတော့ကျွန်တော်တို့တောင်းဆိုတယ်တောင်းဆိုမှုတွေပြည်နယ်ရဲ့အခွင့်အရေးကိုကန့်သတ်ဖိနှိပ်တဲ့အခွင့်အရေးမျိုးတွေတောင်းကျွန်တော်တို့တင်ပြတာမျိုးတွေကျွန်တော်တို့အဲ့ဓာတွေတော့သတိထားဖို့လိုပါတယ်အဲ့ဓာတွေကိုကြည်လည်အောင်ကျွန်တော်သက်ဆိုင်ရာပြည်နယ်ထဲမှာရှိနေတိုင်းသားနိုင်ငံရေးအဖွဲ့အစည်းတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအဲ့ဓာတွေနဲ့ကျွန်တော်တို့ညှိနှိုင်းပြီးတော့မှဆောင်ရွက်ရမယ်နောက်ဆုံးဖြစ်နိုင်လို့ရှိရင်ဒီဟာတွေနဲ့ပတ်သက်တဲ့မူကြမ်းတွေကိုလူမှုစန္ဒခံယူပွဲတွေသက်ဆိုင်ရာပြည်နယ်အလိုက်ကျွန်တော်တို့ဒါတွေလုပ်တင်တယ်လို့ထင်ပါတယ်အဲ့လိုလုပ်နိုင်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဖက်ဒရယ်ပြည်တော်စုထူထောင်ရေးအတွက်အခြေခံတော့တစုံတရာခိုင်ခံ့မှုရှိလာနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာဒီမြောက်ပိုင်းအဖွဲ့တွေပါဝင်လာဖို့ညီငယ်လုပ်ငန်းစဉ်မှာပါဝင်လာဖို့အတွက်ဆိုရင်ရောဆရာဒီပေါ်ပေါက်လာမယ့်အစိုးရအနေနဲ့ဆိုရင်အဓိကဘာတွေဆောင်ရွက်မှာဒီမြောက်ပိုင်းအဖွဲ့တွေအနေနဲ့ညီငယ်လုပ်ငန်းစဉ်မှာပါဝင်လာနိုင်လိမ့်မယ်လို့ဆရာအနေနဲ့အမှန်စထားပါလေဗျမြောက်ပိုင်းအဖွဲ့တွေပါဝင်ရေးဆိုတဲ့ကိစ္စကကျွန်တော်အနေနဲ့တော့ဒါကဒီပြဿနာတွေကတခုနှစ်ဖက်ကျွန်တော်တို့အလျှော့တင်လုပ်ရမယ့်ပြဿနာတွေရှိပါတယ်အခုဒီနေ့ပြောခဲ့တဲ့တိုင်းကတော်တိုင်းမင်ငံရဲ့မိန့်ငွန်းမှာလဲခြုံကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီငင်းငယ်လုပ်ငန်းစဉ်အတားအဆီးတွေဖြစ်နေတာတော့မယုံကြည်မှုတွေဖြစ်နေတာအဲ့ဓာတွေထဲမှာအရေးကြီးဆုံးပြဿနာကတော့
ကိုမူမကိုမှန်းနေထင်ပြီးတော့တကယ်ဒီစုပ်ပိုင်ခါတာမျိုးအလျော်တင်းမပြုတ်ဘဲနဲ့တော့တင်းမာတဲ့သဘောထားနဲ့ရက်ခံတာမျိုးမလုပ်ကြဘူးတော့ဆန်းစုကြည်ကမေတ္တာခံတော့တာအဲ့ဒီကိစ္စတွေကိုကျွန်တော်တို့နှုတ်နှစ်ဖက်လေးလေးနက်နက်ကျွန်တော်တို့ဟိုစဉ်းစားပြီးတော့ကျွန်တော်တို့ထည့်သွင်းစဉ်းစားတော့လို့လည်းလုပ်ချင်ပါတယ်ဒါတဲ့တဲ့ပြောရမယ်ဆိုလို့ရှိရင်တော့အခုဒီမြောက်ပိုင်းဖွဲ့ဘာဖြစ်လို့မတက်ရောက်တာလဲဒါသူတို့ပြင်ညာချက်တကြီးလို့ရှင်တော့ကိုဗစ်ကြောင့်လို့ပြောတာပေါ့ဗျာကြောင်တန်းဒေသသွားလိုက်ခဲ့ကျွန်တော်ကအဲ့လိုမထင်ပါဘူးเนาะအဓိကအဖြစ်အေးဖွဲ့ကိုအကြမ်းဖက်တောင်းကျမ်းသူအဖွဲ့ဖြစ်เนาะကျွန်တော်တို့သဘောထားပြီးတော့မဖိတ်ခေါ်တဲ့အတွက်သူတို့အဖွဲ့စီလုံးကြီးရာဒါလဲသူတို့နိုင်ရှင်မှုရာပြန်ငယ်ဖွဲ့စည်းတည်နေကြတော့ တိဒံခွဲပြီးတော့ကျွန်တော်တို့ဖြည့်ရှင်းရမယ်အနေထားမျိုးအခြေအနေမျိုးမဆိုင်အောင်တော့သူတို့ဘက်ကဟိုစဉ်းစားကြမှာဒါကြောင့်သူတို့တက်မလာတာဖြစ်ပါဒါပေမဲ့တစ်ဖက်ကလည်းအဲတက်မလို့ဘက်ကစဉ်းစားလို့ရှိရင်လေဟိုဒီမြောက်ပိုင်းညီနောင်၃ဘွဲ့ဟာတစ်ဖက်ကသိရစေချိုးဆွဲကြောင်းကျင်ညာတာ၃ညီရှိတယ်၃ညီရှိပေမဲ့ကျွန်တော်တို့ ရောက်ပိုင်းမှာတော့အတော်လေးစီးရရနော်စီးလို့ချမ်းမှုတွေတော်လေးအန်တေရောကြပါဘူး။ဇခိုင်းမှာတော့နေ့စဉ်နေ့မြတ်တိုက်ပွဲတွေဖြစ်နေတယ်။နောက်အခုနောက်ဆုံးသူတို့ထုတ်ပြန်ကြေညာတဲ့ကျွန်တော်တို့ဒီအပြစ်ခရရဆဲကြောင်16ရက်နေ့ကကြေညာတယ်။ဒါပေမဲ့အော်ဂူလာနေ့နေ့နဲ့အော်ဂူလာ3ရက်နေ့မှာမေယူတောင်တန်းပေါ်မှာကျွန်တော်တို့တတ်မတော့ရေလောက်ကပါတဲ့အင်အားစုတွေကိုနှစ်ရက်အတွင်းမှာ၄ချိန်လောက
ဲ့လက်တွေ့စစ်မြေပြင်မှာအမရဆဲဘူးမရဆဲတဲ့အတွက်ဘာဖြစ်လဲဆိုတော့ဒီအင်အားစုပြောနေတယ်နော်စစ်ရဆဲမှုလို့နော်ကျွန်တော်တို့ဟိုငញ្ញန်ကြီးအတွက်သူစရိတ်ကိစ္စတွေလည်းပေါ်တယ်တမတော်အနေနဲ့ကလည်းဒါအယုံကြည်အဲမရှိဘူးလို့သူတို့သဘောထားတွေတောင်းပြီးထုတ်ပြောတာမရှိပါဘူးအဲ့တော့ဒါတွေကဒီလိုဖြစ်ပျက်တည်ကြတဲ့မှာကျွန်တော်တို့ကဘာပဲဖြစ်ဖြစ်ပေါ့ဗျာဟုတ်ဘယ်လိုချင်နေပဲမှာပဲဖြစ်ဖြစ်အလျှော်တင်းနေလုတ်ပြနေလို့စဉ်းစားပြတ်ဆိုလိုတာကအခုဆိုရင်ဒီပွဲတွေကဟိုအေးတစ်ခုကိုအေးဖွဲတစ်ဖွဲကိုကျွန်တော်တို့ကချမ်းဖက်တောင်းချမ်းသူတို့ကျွန်တော်တို့ကသတ်မှတ်ပြီးတော့ကျွန်တော်တို့ဟိုမဖိတ်ခေါ်ဘူးဆိုလို့ရှိရင်သူတို့နဲ့ကျွန်တော်တို့နဲ့တွေ့ဆုံကြအကြောင်းရှိအဲ့တော့အခုဆိုလို့ရှိရင်သူတို့ဘက်ကလည်းဘိုင်လက်ဆိုးဆွေးနွေးပွဲတွေဘိုင်လက်ထရယ်ဆီးစ်ဖိုင်ယာဒီနေ့ဝယ်ဒီကျင်းပဖို့အတွက်သူတို့ကလူလာတဲ့သဘောထားရှိအဲ့လိုသဘောထားရှိနေဆိုရင်ခုနကအဥပဒေတွေသတ်မှတ်ချက်တွေနဲ့ကင်းလွတ်တဲ့ပုံသဏ္ဍာန်တရားရယ်နဲ့ကျွန်တော်တွေးဆဆွေးနွေးလို့လူတွေလွတ်ချက်အဲ့တော့အခုမြောက်ပိုင်းဘွဲ့မှာလည်းပြောရလို့ရှိရင်အခုTNL တို့ကျွန်တော်တို့ဟိုဒီကိုကန့်ဘွဲ့တို့ကမြောက်ပိုင်းမှာစီးလုံချမ်းမှုတော်လေးရော့ကြတခိုင်မှာပဲဖြစ်နေအဲ့တော့ဒီတဲ့တင်တစ်ခွက်ကြောင့်ကျွန်တော်တို့ဒီဒီငញ្ញဲလုပ်ငန်းစဉ်မှာအရေးကြီးတဲ့ UN ဒီကျွန်တော်တို့ FPNCC အခွင့်အရေးလူဟာမျိုးနဲ့ကျွန်တော်အဆက်အသွယ်ပြတ်သွားမှာကျွန်တော်တို့စကားပြောဖို့ခွင့်အရေးတွေဆုံးရှုံးသွားမှာဖြစ်တယ်အဲ့ဒါအတွက်တင့်တင့်လျှောက်ပတ်တဲ့နီးနာနဲ့ကျွန်တော်တို့ဖြည့်ရှင်းနိုင်လို့ရှင်တော့ကျွန်တော်တို့ကောင်းလိမ့်မယ်လို့ကျွန်တော်ယူဆပါတယ်အသေးစိတ်ကြိမ်မထားဘူးတဖက်ကတော့တဖက်ကလည်းကျွန်တော်တို့တဖက်ကလည်းစိတ်ရှင်လျှော့မယ်လို့ပြောပြီးတော့နေ့စီရက်ဆက်เนาะတိုက်ပွဲတွေဖန်တီးနေလို့ရှိရင်เนาะကျိုးမရှိဘူးအလားတူတဖက်ကလည်းအကျန်းဖက်တောင်းချမ်းသူဖြစ်တတ်မှတ်ထားလို့မဆွေးနွေးနိုင်ဘူးဆိုလို့ရှိရင်လည်းကျိုးမရှိဘူးအဲ့တော့ဆန္ဒရှိလို့ရှိရင်เนาะနီလန်းဆိုတာရှိပါအဲ့ဒီနီလန်းတစ်ခုကိုကြာပွေပြီးတော့ကျွန်တော်တို့ဒီအပွင့်နဲ့ bilateral ဆွေးနွေးနိုင်အောင်နော် bilateral ဆွေးနွေးပြီးတော့စစ်ချင်းလျှော့ချနိုင်အောင်ကြိုးပမ်းဖို့ဟို NRPC အနေနဲ့လိုအပ်တယ်လို့ကျွန်တော်ကတိုက်တွန်းပြောဆိုချင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာဒီရွက်ောက်ပွဲအလွန်နောက်ပိုင်းမှာအကောင့်တွေပေါ်ဆောင်ရွက်ရမယ့်လုပ်ငန်းတွေအနေနဲ့ဆိုလို့ရှိရင်တော့အခုဒါထည့်သွင်းလိုက်တယ်ဒီ Union Accord ကိုထည့်သွင်းလိုက်တယ်ပေါ့နော်ဆရာဒီခွဲမထွက်ရေးဆိုတဲ့ဒီသဘောတူညီချက်ကိုဆိုလို့ရှိရင်ရောဆရာဒီရွက်ောက်ပွဲအလွန်နောက်ပိုင်းနေမှာဒီဟာကို
ဘလိုမျိုးဒါအကောင့်ထဲပေါ်နိုင်လိမ့်မယ်လို့ဆရာအနေနဲ့ဒါမှတ်စာချက်မျိုးရှိပါမလဲဗျာကျွန်တော် NCA ထိုးထားတဲ့အဖွဲ့အနေနဲ့ပေါ့နော်ဆရာအေးအသေးစိတ်တော့အသေးစိတ်တော့ကျွန်တော်တို့လည်းဒီဟို UPDC စီးပွေးတွေဘာတွေထဲမှာလည်းကျွန်တော်တို့မပါဝင်တဲ့အခါကျတော့အသေးစိတ်တော့မကြည့်ဘူးသို့တော်ညာလဲသူတို့အနေနဲ့ဒီအခုမိလာကမှသူတို့ဒီခွဲမထွက်ရေးဆိုတော့ကိစ္စကိုအဟံအတားတစ်ခုအဖြစ်မရှိအောင်ကြော်လွှားနိုင်ခဲ့ပြီပြောတာရှိပါဟုတ်ကဲ့အဲ့ဒါလည်းတကယ်ကြတော့ခွဲထွက်တယ်ခွဲမထွက်ဘူးဆိုတဲ့ပြဿနာကတော့ကျွန်တော်တို့စာရွက်ပေါ်မှာခွဲမထွက်ပါဘူးပြောရုံနဲ့တော့အမှတ်ခံချက်ရှိတဲ့ကိစ္စမဟုတ်ပါဘူးအဲ့တော့ဘာလို့ခွဲထွက်ခြင်းလာလဲခွဲထွက်ခြင်းရဲ့အကြောင်းချက်လက်တွေကိုကျွန်တော်တို့ကဖြတ်သိမ်းပြီးတော့ခွဲမထွက်ခြင်းအောင်လုပ်ဖို့အတွက်အခုကျွန်တော်တို့ဒီ21ရာစုပြင်လို့အစည်းအဝေးလို့ဒီမှာဆိုလို့ရှိရင်ဗျတိုင်းသားလက်နက်ကိုင်ဖွဲ့စည်းဒီကုစလဲတွေပါတယ်နိုင်ငံရေးအင်အားစုတွေပါတယ်တပ်မတော်ပါတယ်အစိုးရပါတယ်အဒီလိုစပွဲဝိုင်းမျိုးကိုသူတို့ဆွဲပေါ်လာနိုင်ခဲ့ပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပုံမှုပြီးတော့အကျိုးရှိတဲ့အကြောင်းချက်လက်တွေဖန်တီးနိုင်တဲ့အခြေအနေရှိပါတယ်ဘာမှကျွန်တော်တို့ညှိနှိုင်းမှုမလုပ်ဘူးစပွဲဝိုင်းဆွေးနွေးပွဲလေသူတို့ကောင်မလုပ်နိုင်ဘူးဆိုလို့ရှိရင်တော့တနတ်တန်နေရဆက်ပြီးဖွင့်နေဦးမှာဖြစ်ပါတယ်ဟုတ်အဲ့တော့ဟောတော့အဲ့ဒီလုပ်ငန်းတွေကို NRPC နေနဲ့အလေးထားပြီးတော့စဉ်းစားဆောင်ရွက်တည်တယ်ပြောချင်တာဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့တော့ဆရာဒီလုံခြုံရေးအရာဟိုဒါပြန်လည်ပေါင်းစည်းရေးဆိုတဲ့အားမျိုးမှာဟောဆရာဒီ NCA ထိုးထားတဲ့အဖွဲ့တွေနဲ့တက်မတော်နဲ့အကြဲထဲမှာဟောဒါတွေကလက်တွေမှာဒီ2020အလွန်နောက်ပိုင်းနေမှာဆိုရင်ဟောဆရာဘယ်လောက်ထိဒါအကောင့်တွေပေါ်ဆောင်ရွက်နိုင်လိမ့်မယ်လို့ဆရာတို့အနေနဲ့ဆိုရင်မှန်းဆချက်မျိုးရှိပါမလဲဗျာအမားရောဗျာအဲ့ဒီကိစ္စတွေကအဲ့ဒီလုံခြုံရေးရပေါင်းစည်းရေးဆိုတဲ့ပြဿနာကိုကျွန်တော်တို့ဦးစားပေးပြီးတော့ကျွန်တော်တို့လုပ်ရမယ်ဟိုအနေထားမဟုတ်ပါဘူးအရေးကြီးတာကတယောက်နဲ့တယောက်အပြန်လန်ယုံကြည်မှုတွေတည်ဆောက်နိုင်ဖို့ကပို့ပြီးတော့အရေးကြီးပါအဲ့တော့အပြန်လန်ယုံကြည်မှုတွေတည်ဆောက်ဖို့အတွက်ကတော့အကောင်းဆုံးကတော့ NRPC အဆောက်အုံအနေနဲ့ဝယ်ကြည့်ပုံတွေပြောင်းလဲနော်ချင်းကတဲ့နီနာတွေပြောင်းလဲအခုဟိုပြောဆိုနေကြတာပေါ့ဗျာအရင်တော့ကဦးသိန်းစင်လက်ထက်ကငင်းကြီးအဖွဲ့ကနော်အာ formal ဆွေးနွေးပွဲတွေရော informal တွေရောလုပ်ခဲ့ကြပြီးပို့ပြီးတော့ကျွန်တော်တို့ရင်းနှီးမှုရှိတယ်ပို့ပြီးနားလည်မှုရတယ်စသည်အပြည့်ပေါ့ဗျာအဲ့လိုနီနာတွေအမျိုးမျိုးကျင့်သုံးခြင်းအပြင်ကျွန်တော်တို့အပြန်လည်ယုံကြည်မှုတည်ဆောက်ဖို့ရည်ကြည်ပါတယ်အဲ့တော့တချို့ကိစ္စတွေကအစည်းအဝေးထဲမှာပြောလိုက်လို့ရှိရင်စကလုံးနေရာကြီးပြီးတော့အခြေအနေကတင်းမာသွားတာတချို့ပဲကိစ္စတွေကဟိုကျွန်တော်တို့ဒွေစားဝိုင်းเนาะကျွန်တော်တို့ဟိုလက်ဖက်ရည်ဝိုင်းမှာပြောရင်းဆိုရင်းနဲ့ပူပြီးနားလည်လာတာတွေရှိတယ်เนาะအဲ့တော့အရေးကြီးတာကဒီလိုလုပ်ငန်းမျိုးတွေလုပ်ငန်းစဉ်မျိုးတွေကို NRPC အနေနဲ့တေချာ PPCC သူတို့ဟိုလှုပ်ဆောင်သွားဖို့တော့ဟိုကျွန်တော်လိုအပ်မယ်လို့ထင်ပါတယ်ခင်ဗျာအဲ့ဒီအနေမှာကျွန်တော်တို့ယုံကြည်မှုတည်ဆောက်ပြီးတဲ့အခါမှာတခုချင်းပြဿနာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုအလိုသဘောဆွေးနွေးတာအလိုသဘောဆွေးနွေးတာရရှိချက်တွေကိုကျွန်တော်တို့တရားဝင်ဆွေးနွေးပွဲတွေမှာလောက်ဆုံးတင်ပြတာစသည်အပြည့်အဲ့လိုလုပ်ငန်းတွေနဲ့လုပ်လို့ရပါအဲ့တော့အရင်တော့ကကျွန်တော်တို့မိုင်းကြံရံမှာကျွန်တော်တို့တိုင်းအသာလက်နက်ကိုင်အဖွဲ့စည်းပေါင်းစုံကနေပြီးတော့တင်ပြလိုက်တဲ့လုံခြုံရေးနဲ့ပြဿနာဆိုတာလေတမ်ဘောလက်ခံနိုင်တဲ့အခြေအနေရှိတယ်တမ်ဘောရဲ့သဘောထားနော်ဗမာတမ်ဘောမြမတမ်ဘောဟာနော်ပြည်တော်စုတမ်ဘောဖြစ်တယ်ဆိုတာလေတိုင်းသားလက်နက်ကိုင်ဖွဲ့စည်းတယ်ရနော်လက်ခံနိုင်ဆုံးရှိအဲ့တော့အဲ့ဒီတားစီတွေကိုကျွန်တော်တို့ခုနလိုဆွေးနွေးဝိုင်းနေရနေပြီးတော့အဖြေဖြေတဆင်ချင်းအဲကြည့်ရှင်းနိုင်မယ်လို့ကျွန်တော်ယူဆတယ်အခုဝန်သားတရားကောင်းတာကတော့အဲ့ဒီကိစ္စကိုလည်းကြော်လွှားနိုင်မယ်နီးလန်းနေအခုကျွန်တော်တို့ရှာဖွေတွေ့ရှိပြီကျွန်တော်တို့ကြားသိရတဲ့အတွက်ကျွန်တော်တို့လည်းဝန်တာပါတယ်တော့မျှော်လင့်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာဟိုကျွန်တော်တို့ဒါဆွေဟိုထောက်ပြချက်တစ်ခုကတော့ဆရာအခုဒါသဘောတူချမှတ်ထားတဲ့အဲဒီပြည်တော်စုသဘောတူညီချက်ပေါ့နော်ဆိုတော့ဒီ Union Accord ဆိုတဲ့အခါမျိုးမှာအလုံးပါဝင်ခွင့်မရှိတဲ့ဆိုတဲ့အခါမှာတော့မြောက်ပိုင်းအဖွဲ့တွေပါဝင်ခြင်းမရှိတဲ့ Union Accord ဆိုတဲ့ဟာအပေါ်မှာလည်းမေခွန်းထုတ်မှုတွေကရှိပါတယ်ဆရာဆိုတော့ဒီအရာတွေမှာဆိုလို့ရှိရင်ပေါ့နော်ဆရာဒီ
အားလုံးပါဝင်မှုကိုဒီနီလန်းနေရှာဖွေပြီးတော့ဆောင်ရွက်ဖို့ဆိုရင်ရောဆရာဘာတွေတိုက်တွန်းလိုတာမျိုးများရှိပါအောင်လဲဗျအားလုံးပါဝင်ဝင်ရရှိရေဆိုတာအတွက်ကတော့ဘာကြောင့်အားလုံးမပါဝင်တာလဲဆိုတဲ့ကိစ္စအစပြီးပြောအောင်ဟုတ်ကဲ့အဲ့တော့တကယ်ကတော့အခုညီနောင်သုံးဖွဲ့ဆိုတာကျွန်တော်တို့ဒီပြီးခဲ့တဲ့ကျွန်တော်တို့ပြီးခဲ့တဲ့ကျွန်တော်တို့ NCA လက်မှတ်ရေးထိုးခွဲမှာမတိုင်ခင် NCA စီဝေးတွေကိုသူကိုယ်တိုင်ပါဝင်ခဲ့တာသူတို့ကိုယ်တိုင်တက်ရောက်ခဲ့တာတက်ရောက်လေ့လာခဲ့ရတာနောက်တစ်ခုအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကမကထပြုပြီးတော့ဥဆောင်ခဲ့တဲ့ KIA အဖွဲ့ကလည်းပဲနော် ဒီညီနောင်သုံးဖွဲ့တော့မနေ့တနေ့မှာပေါ်ပေါက်လာလို့လက်မခံနိုင်ဘူးအားနေတယ်အားနေတဲ့အဖွဲ့အစည်းဖြစ်တယ်တော့ထည့်သွင်းစရာမလိုဘူးလို့ပြောလိုက်တဲ့အတွက်ပြဿနာကရှုပ်ထွေးသွားတာတကယ်လို့အဲ့ဒီကတည်းကအားလုံးပါဝင်ခွင့်ကိုအတိမပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ချိန်နေတိစီရေးချိန်နေမြင့်ပြီးစိုးဝါးပြင်ထန်လာကြအကြောင်းရှိတယ်အဲ့တော့ဆိုလိုတာကဘသူဘသူမှကျွန်တော်အပြစ်တင်နေဖ
ဒီနေ့ကျွန်တော်တို့ဒီဘွဲ့ရင်းနဲ့ဆက်သွယ်ကျွန်တော်တို့ဆက်ဆံပြောဆိုနိုင်တဲ့အခွင့်အရေးတခုဖြန့်ပြီးပို့လို့ရတယ်။အဲဒီကိစ္စကဒီနေ့လို ID ကကြီးမှာဘာမှမခဲ့ပါဘူး။ဟုတ်ကဲ့။လူချင်းမတွေ့ချင်းလို့ရှိရင်ကျွန်တော်တို့ဗီဒီယို conference လုပ်လို့ရတယ်။နော်။ဟုတ်ပါတယ်။အဲ့ဒီကဒီဘွားတစ်ဆင့်လူချင်းတွေ့နိုင်အောင်ပန်းကြီးရမယ်။လူချင်းတွေ့နေပြီး formal informal ဆွေးနွေးပွဲတွေကနေ တစ်ဆင့် ကျွန်တော်တို့ပန်းကြီးလို့ရပါတယ်။ FBNCC တပွဲလုံးထဲမှာ NCA ကိုတော့လက်မခံဘူးလုံးဝလက်မမထိုးဘူးဆိုတော့တော့သဘောထားရှိတဲ့တော့အင်အားစုဆိုတာကျွန်တော်သိမ့်မတွေ့သေးပါဘူး။ဟုတ်ကဲ့။တကယ်ကကျွန်တော်ခုနစီးပွားဖွဲ့စည်းမှုပြဿနာကြောင့်တော့ဒီ NCA ကနှစ်ပိုင်းကွဲသွားတာဖြစ်ပါတယ်။အဲ့ဒီကိစ္စကိုကျွန်တော်ပြန်ပြင်ဖို့လိုပါ။ဟုတ်ကဲ့ဟုတ်ကဲ့ဆရာ။ဟုတ်ပါပြီဗျ။အဲ့တော့ဆရာကျွန်တော်တို့ဒါနိုင်ငံသားတယောက်ချင်းစီတွေနဲ့ပါဆိုင်တဲ့ကိစ္စပေါ့နော်ဆရာဒီညဉ့်ညဉ့်ရေးနဲ့ပတ်သက်ပြီးတော့ဆိုရင်ဆရာဒီ Federal ဆိုတဲ့ဟာမျိုးမှာဆိုရင်ပေါ့နော်ဒါကတိုင်းရင်းသားတွေနဲ့ဒီသက်ဆိုင်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်ဆရာကြီး ကျွန်တော်တို့ဒီမြပြန်ဒေသလို့ခေါ်တဲ့အတိုင်းတွေမှာပါအတိုင်းတိုင်းတွေမှာနေထိုင်ကြတဲ့နိုင်ငံသားတွေပြည်သူတွေပေါ့နော်ဒီဟာတွေနဲ့ပါဒါသက်ဆိုင်ပြီးတဲ့အခါမှာခုနကတော့ပြောတယ်သဘာဝတရားစာတာခွဲဝေရေးတို့ပြီးတဲ့အခါမှာဒေသခံပြည်သူတွေရဲ့စံတာနဲ့အညီစီမံကိန်းတွေအကောင့်ထဲပေါ်ခွင့်တို့စသဖြင့်ဟာတွေပါအရေးကြီးတဲ့ကိစ္စရက်တွေဖြစ်ပေါ့နော်ကျွန်တော်တို့ဒါနိုင်ငံသားတွေအနေန
let's see it in the damn you ma be do you so you see a body that don't look at you she bomb let's yeah okay any model so raga well I'm not going to move to the change or niche out deal on your job you know okay yeah I mean niche out diga general binary but it don't look general tight data gd money tight data gd when you go to go general อุบเรตยะกูจังหวัดจันทบุรีตู้บีเนี่ยก็จิกောက်ติเหมียวคันไล่ไล่เนี่ยกูสเลยนี่ก็ตรุวินิจุกูจังหวัดอยู่เฉยเลยสนิทမျိုးจังหวัดอันนี้เต็มมาอลารุจังหวัดพี่รองสุบัจเจตสุรากูพี่รองสุก็หนีไปแล้วไตเดตาจีดิโหคว่วยไปได้กิษามาอเปญลาญาตะเนี่ยแบนล็อกไปซุนิมุดิไอ้บัวนี่ตะเส้นจังหวัด เตียนซาดะคว่วยบุคงคาคว่วยบุสุรกิษาเนี่ยลงขึ้นมาเออไอ้เทมมาปิรองสุเยลงงานตาวนเนี่ยจนเราดีเนรีไตดีตาจีเนี่ยลงงานตาวนเนี่ยปิๆๆๆเข้าใจได้มั้ยเออแล้วอกูก็เราเราสกูลเล้งสายาเราโหบัดเจ็ตงวยซินอ่ะนี่ภิโรฉะไปไล่ตาบ่เนี่ยเนาะดาเสร็จทุติยดีกิษาเราปิเนรีด้วยดอกกูยี้จิตาบาภิโลแล้วสรเรา ကျွန်တော်တို့ရေတရားသာဓာတ်လုတ်ွက်ပြီးအများစုကပြည်နယ်တွေမှာရှိနေတာ။ဒါပေမဲ့အဲဒီဒေသကြီးတွေမှာမရှိနေစောအခွန်ခါတွေရှိ။အဲ့တော့အခွန်ခါတွေမှာလည်းအခွန်ခါအခွန်ခါရတာနည်းတဲ့နေရာရှိတယ်၊များတဲ့နေရာရှိတယ်။နော်။အဲ့ဒီအပေါ်မှာကျွန်တော်တို့
ဒေသတန်ရအကျိုးစီးပွားနဲ့ကျွန်တော်တို့ပြည်တော်စုအကျိုးစီးပွားကြတယ်မှာမြတ်တာနဲ့ခေါဝင်မှုတွေကျွန်တော်တို့လုပ်တင်တယ်လို့ကျွန်တော်ယူဆပါတယ်ခင်အဲ့ဒါအဲ့လိုလုပ်တဲ့အခြေခံပေါ်မှာမှကျွန်တော်တို့ပို့ပြီးတော့ဟိုပြည်တော်စုရဲ့စီလုံးနဲ့ကျွန်တော်တို့ဘန္ဒာကြီးအနေထားတွေတော့မြတ်တာတွေဘန္ဒာကြီးခေါဝင်မှုတွေနောက်ပြီးတော့မြတ်တာတွေ ပြန်စားတာခွင့်ဝင်မှုကြီးအာဏာခွင့်ဝင်မှုကြီးရှိလာလိမ့်မယ်အဲ့ဒါမှသာလေပြည်တော်စုရဲ့စီလုံးမှုကပို့ပြီးတော့တောက်တင်းခိုင်မာလာလိမ့်မယ်လို့ကျွန်တော်ယူဆပါတယ်ခင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာဟိုနောက်ဆုံးအနေနဲ့ပေါ့เนาะဆရာကျွန်တော်တို့ဒါ TIPIO ဘက်မှာအဆိုရင်ပေါ့เนาะဆရာဒီမိုင်းကြမ်းဘက်မှာဆိုရင်ဒီဖက်ဒရယ်လော့အကယ်ဒမီလို့ဟာမျိုးကအစားတည်ထောင်ပြီးတဲ့အခါမှာဒီတိုင်းသားတွေကိုဒီဖက်ဒရယ် ပြည်တော်စုရေလို့ပေါ်ပေါက်လာတဲ့အခါမျိုးတွေမှာဒီဥပဒေတွေကိုဒါဟိုသိရှိအောင်လို့အတွက်ဆောင်ရွက်နိုင်မှုတွေအတွက်ကြိုတင်ပြင်ဆင်မှုတွေဒါကြကြပြတ်ပြတ်ရှိထားတာမျိုးတွေအထိပါကျွန်တော်တို့တွေ့ရပါတယ်ဆရာဆိုတော့ကျွန်တော်တို့ဒါမြန်မာနိုင်ငံအတွင်းထဲမှာဆိုမနေ့တနေ့ကအထိဒါကရင်အာဇာနည်နေ့ကျင်းပတာမျိုးတွေဆိုလို့ရှိရင်ဒါတရားစွဲဆိုခံရတာမျိုးတွေပေါ့နော်ဒီလိုမျိုး ဖက်ဒရယ်နဲ့ကြဖက်ဒရယ်နဲ့အခြေခံနေနဲ့ပတ်သက်ပြီးတော့ပေါ့နော်အဓိကနိုင်ငံကောင်းဆောင်နေတက်မလို့ရို့ပေါ့နော်ဒီလိုမျိုးဖက်ဒရယ်နဲ့ကြဖက်ဒရယ်နဲ့အခြေခံနေနဲ့ပတ်သက်ပြီးတော့ပေါ့နော်အဓိကကြတဲ့ဟာမျိုးတွေကိုပါမဖြစ်မနေလက်တွေ့မြေပြင်နိုင်ငံကြီးပေါ်မှာအကောင့်ထဲပေါ်ဖို့ဆိုရင်ဆရာနောက်ဆုံးပါတယ်တိုက်တွန်းလို့ရမျိုးရှိပါအောင်လဲဆရာဒီကဖြစ်တော့က
အောက်ကျွေးအာနာမှာကျွန်တော်တို့ပြည်တော်စုကရယူတဲ့အာနာနောက်ပြီးတော့ပြည်နယ်တွေကရယူတဲ့အာနာဒီလိုခွဲခြားမှုတွေကျွန်တော်တို့ဒေသလိုက်ဒေသညှိနှိုင်းဆောင်ရွက်ဖို့ပါအဲ့တော့ကျွန်တော်တို့ကျွန်တော်ပြောချင်တာကတော့ဘာလဲဆိုဒေသလိုက်ခွဲပြီးမှုကျွန်တော်တို့ခြေခံဥပဒေတွေရွေးဆဲဖို့ဆိုလို့ရှိရင်ကျွန်တော်တို့ပြည်တော်စုနဲ့ဒေသဆိုင်ရာကျွန်တော်တို့ဒေသဆိုင်ရာဆွတ်တော်ဒေသဆိုင်ရာကျွန်တော်တို့အစိုးရအဖွဲ့နောက်ပြီးတော့ဒေသဆိုင်ရာသွတ်တော်ကိုယ်စားလှယ်နောက်ပြီးတော့ပြည်သူလူထုကြားထဲမှာကျွန်တော်တို့အဲ့ဒီကိစ္စရလာတယ်ဟုတ်ရပါပြီဟုတ်ဟုတ်ရပါတယ်ကျွန်တော်ပြောချင်တာကတော့အရေးကြီးဆုံးကကျွန်တော်တို့ပြည်တော်တိုင်းဒေသကြီးပြည်နယ်တို့ရဲ့ဖွဲ့စည်းအုပ်ချုပ်ကိုကျွန်တော်တို့ရေးဆွဲဖို့မူရသဘောတူပြီဆိုလို့ရှိရင်ကျွန်တော်တို့ပြည်တော်စုကိုယ်စားလှယ်တွေနဲ့ကျွန်တော်တို့ဒေသဆိုင်ရာကိုယ်စားလှယ်တွေတော့ဒေသဆိုင်ရာအစိုးရဒေသဆိုင်ရာလွှတ်တော်တော့နောက်ပြီးတော့ဒေသဆိုင်ရာကိုယ်စားလှယ်တွေလွှတ်တော်ကိုယ်စားလှယ်တွေနောက်သူတို့နဲ့အကြံပြုရေးဆွဲပြီးတော့သက်ဆိုင်ရာပြည်သူလူထုကိုချပြဆွေးနွေးပြီးတော့မှကျွန်တော်တို့အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ခိုင်ခိုင်ခန့်ခန့်ဖြစ်အောင်ကျွန်တော်တို့လုပ်ဖို့လိုအပ်တယ်အဲ့ဒါအရေးကြီးဆုံးโอเคฮัลโหลฮัลโหลဟုတ်ဆရာဟုတ်ကြာသွားပြီဟုတ်ဟုတ်ကဲ့ပါဒါကတော့ပေါ့เนาะကျွန်တော်တို့ဒီကနေ့နေပြီးတော့มาကျင်းပပြုလုပ်ခဲ့တယ်21ရာစုပင်လုံပေါ့เนาะစရုဒ္ဓအကျင့်ညီလာခံမှာနိုင်ငံကောင်းဆောင်နေတိုင်းသာကောင်းဆောင်နေပြောကြခဲ့တဲ့မိန်ကွန်းနေအပေါ်ထောက်ရှုပြီးတော့ပေါ့เนาะကျွန်တော်တို့တိုင်းပြည်ရဲ့ညဉ့်ဉဏ်ရေးခရီးကပဲအဆင့်ကိုရောက်နေပြီအနာဂတ်မှာဆိုလို့ရှိရင်ရောပေါ့เนาะကျွန်တော်တို့တိုင်းပြည်အနေနဲ့ညဉ့်ဉဏ်ခရီးကိုလျှောက်လှမ်းတဲ့အခါမှာဘာတွေဆောင်ရွက်ဖို့ရှိမယ်ဘာတွေကိုတော့ဖြင့်ဒါဦးစားပေးပြီးတော့ဆောင်ရွက်ဖို့တွေရှိနေမလဲဆိုတဲ့ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရေးနဲ့စီရီလီလာသုံးသက်သူတို့ဖြစ်တဲ့ဆရာဦးတန်းစိုးနိုင်ကိုကျွန်တော်တို့ဆက်သွယ်ပြီးတော့အမေးအမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ MCN သတင်းဌာနရဲ့ရုံးမြင့်တင်ကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ